ကောင်မလေးကလိုင်းပေးမှတင်ရရနေတဲ့လမ်းလျှောက်ကြောင်းလေးတစ်ကောင်ကိုတွေ့လိုက်တယ်။တနာပြီးတော့သူကအဲ့ဒီကြောင်းလေးကိုတိရစ္ဆာန်စေးရုံကိုခေါ်သွားခဲ့တယ်။ဆရာဝန်စစ်ဆေးကြည့်ပြီးတဲ့နောက်လမ်းပေးကြောင်းလေးကိုကူတားဖို့အထက်အနည်းဆုံးဒေါ်လာ6000ရှိတာလောက်ကုန်ကြမယ်လို့ပြောတယ်။ကောင်မလေးကအဲ့လောက်ထိတော့မတက်နိုင်ဘူးလို့ပြောလိုက်တယ်။ဆရာဝန်ကလည်းတက်နိုင်တဲ့လောက်ပဲအရင်ပေးထားပါအောင်လို့ပြောလိုက်ရတာပေါ့။ထင်မထားပဲပိုက်ဆံရှင်းလိုက်တော့ဒေါ်လာ6000ရှိတာအတိအကျရှင်းပြီးသွားရော။ကောင်မလေးမှာဘာမှမသိအောင်ကိုရှုပ်ထွေးသွားတယ်။သူ့အကောင့်ထဲမှာအဲ့လောက်ပိုက်ဆံလုံးဝမရှိတာသိချနေတာကိုကြောင်းလေးတက်တာသွားတော့သူ့လေအိမ်ကိုအငြံပြေးပြီးအန်ဆာအင်းနေပိုက်ဆံကြည့်တာပိုက်ဆံဘဲကရောက်လာမှရှာမတွေ့တော့ဘူး။သူမှမသိလိုက်တာကတော့သူကဲခဲ့တဲ့လမ်းလျှောက်ကြောင်လေးရဲ့ဝိညာဉ်ကဒနာဥစာရှင်နတ်ဖျားထိနေတာလေဒနာဥစာရှင်နတ်ဖျားကတန်ရရထားလို့ခဏတာလူရောင်မဆောင်နိုင်သေးဘူးပေါ့ကောင်မလေးကကြောင်လေးကိုဂယုစိုက်နေပေမဲ့နတ်ဖျားရဲ့ဝိညာဉ်ကိုတော့မမြင်ရဘူးလေနောက်နေ့မှာတော့ကောင်မလေးကကြောင်လေးကိုအလုပ်ကိုခေါ်သွားတယ်။ဒါပေမဲ့ကုမ္ပဏီကအိမ်မွေးတိရစ္ဆာန်ခွင့်မပြုတော့သူ့အိတ်ထက်မှာပဲဖွဲ့ထားရတာပေါ့။ရုံခန်းရောက်ချင်းအစည်းအဝေးရှိနေတယ်။ကြောင်လေးကလူတွေအကုန်ထွက်သွားတာမြင်တော့တိတ်တိတ်လေးထွက်ပြီးဖို့ကြိုးစားတယ်။အစည်းအဝေးပြီးတာနဲ့ကောင်မလေးကအမြန်ပြန်ပွေးချလိုက်တယ်။သူ့ရဲ့လှုပ်ဖော်ကိုင်းခွေတီအကုန်လုံးကတော့ကြောင်လေးကိုတိတ်ချစ်ကြတယ်။ဒါပေမဲ့မိမတယောက်ကတော့လုံးဝမကြိုက်ဘူး။ကောင်မလေးကသူ့ဘယ်လိုကိတ်ခဲပြီးဘယ်လိုကူထားပေးခဲ့တယ်ဆိုတာရှင်းပြတယ်။ပြီးတော့လှုပ်ဖော်ကိုင်းခွေတီကိုလည်းတောင်းပန်စကားပြောခဲ့တယ်။လူတိုင်းကကြောင်လေးကိုလာပြီးပွက်တက်ချော်မြူကြတယ်။အဲ့ဒီချိန်မှာပဲသူထေကလူတိုင်းကိုအလုပ်ပြန်လုပ်ဖို့အမိန့်ပေးလိုက်တယ်။ထင်မထားတာကတော့ခုနကကြောင်လေးကိုပွတ်တက်လိုက်တဲ့သူတိုင်းချမ်းသာကြွယ်ပါလာကြတော့တာပဲ။မင်္ဂလီလို့ဖော်ကိုင်းခွေတယောက်ကထီးပေါက်တယ်လို့ပြောလဲ။ယောက်ျားလေးလို့ဖော်ကိုင်းခွေတယောက်ကလည်းနင်းလောက်ကြာနေတဲ့အကျွေကိုသူငယ်ချင်းကပြန်ဆက်သွားပြီးတဲ့။လူတိုင်းကကြောင်လေးကသူတို့ကိုကန်ကောင်းချင်းတီဆောင်ယူလာတယ်လို့ထင်ကြပေမဲ့အဲ့ဒီမိန်းမကတော့သူတို့ကိုလောင်ပြောင်ဖြောဆူတယ်။အဲ့ဒါကိုကြတော့ကြောင်လေးကသူ့ကိုခုံအုပ်လိုက်တာပဲ။အဲ့ဒီမိန်းမကယွန်းရှာတဲ့အမှုရာပြလိုက်တယ်။နောက်တစ်စက္ကန့်မှာပဲသူ့ရဲ့ credit card ကစော်ပြီးပြန်ဆက်ဖို့တောက်ဆိုလာတယ်။တထေးကပါကုမ္ပဏီပိုက်ဆံလင့်လဲထူယူထားတာကိုပါမိသွားရောအလို့စင်တော့ကောင်မလေးကကြောင်လေးတို့ရေချိုးပေးတယ်ဒီလိုလုပ်လိုက်တော့ဒနာဥစာရှင်နတ်ဖျားမှာရှက်ကိုရှက်ကန်ဖြစ်သွားရှာတယ်ရုတ်တရက်ဆိုသလိုပဲကောင်မလေးရဲ့ဖန်အကောင့်ထဲကိုပိုက်ဆံအများကြီးဝင်လာတယ်ဒီတော့မှဒီကြောင်လေးကသူ့ကိုချမ်းသာစီနိုင်တယ်ဆိုလားသူမှနားလဲသွားတယ်ဒါနဲ့ကောင်မလေးကချမ်းသာဖို့နီလန်းတစ်ခုစဉ်းစားမိတယ်သူကကြောင်လေးကိုယူပြီးလမ်းဖေးမှာဆိုင်ဖွင့်တယ်ကြောင်လေးကိုပွတ်တတ်တဲ့သူတိုင်းကန်ကောင်းမယ်ဒါပေမဲ့တခါပွတ်တတ်ရင်ဒေါ်လာ9ချက်ပေးရမယ်ပေါ့မင်္ဂလီကျောင်းသူတယောက်ကပိုက်ဆံပေးပြီးကြောင်လေးကိုစားပို့တယ်လမ်းသွားလမ်းလာတွေကကောင်မလေးကိုလင့်လည်နေတာပဲလို့ပြောကြတယ်ဒါပေမဲ့မထင်မှတ်ပဲအဲ့ဒီကျောင်းသူလေးကခဏလေးအတွင်းမှာပဲပညာဆင်းလျှောက်ထားတာအောင်မြင်သွားပြီဆိုတဲ့သတင်းရလိုက်တယ်ဒီတော့မှလူတိုင်းကပိုက်ဆံပေးပြီးကျောင်းလေးကိုပွတ်တတ်ကြတော့တယ်တကယ်ပဲသူတို့အလုံးကန်ကောင်းချင်းတွေဆက်သက်ရလာကြတာပေါ့